ဇလန်းအစမှာတင်ငါတို့ရဲ့ဇက်လိုက်ဗန်ချန်ကနက်ပြေထိတက်ပြီးနက်ဖျားတွေကိုရာစတန်ပေးနေတာဗျနက်ဖျားတို့တေချာနားထောင်ဆန်းမင်းတို့ယတနာလိုတန်မိုးထားတဲ့ထိတ်တန်းနှစ်သားရဲတွေကငါအိမ်ကခွေးလေးရှောင်းပိုင်အတွက်မုန်းအစင်ပဲရှိတယ်နက်ဖျားတွေကလည်းဘဲခံမလဲမင်းလိုတာမန်လူကလမ်းဘေးခွေးတကောင်ခေါ်ပြီးနက်ပြည်ကိုလာစိန်ခေါ်ရဲတဲ့ပေါ်ဆိုပြီးသူ့ရဲ့အစင်းမြင့်ဆုံးနက်မီအုပ်ဆောင်လက်နက်ကြီးနဲ့လှမ်းတိုက်ခိုက်လိုက်တာပေါ့ဒါပေမဲ့ဗန်ချန်ကအေးဆေးပဲသူ့ခွေးလေးကိုရှောင်းပိုင်သူတို့ကိုတစ်ချက်လောက်ဟောင်းပြလိုက်စမ်းလို့ပြောလိုက်တယ်ဝုန်းခွေးလေးတစ်ချက်ပဲဟောင်းလိုက်ရတယ်နက်ဖျားရဲ့အစွမ်းထက်လက်နက်ကြီးကွဲကြေပျက်စီးသွားရောနက်ဖျားတွေမျက်လုံးပြူပြီးမင်းကတကယ်တော့ဘလို့ဘီလူတတဝါမျိုးလဲလို့မေးတဲ့အချိန်မှာဗန်ချန်ကအေးဆေးပဲမိတ်ဆက်လိုက်တယ်တရားဝင်မိတ်ဆက်ပေးပါရစေသူကရှေးဦးစကြဝဠာရဲ့ငကားဘရင်ကြီးအခုတော့ငါအိမ်ကခြံဆောင်ခွေပေါ့ငါနာမည်ကတော့ဗန်ချန်နည်းနည်းလေးအစွမ်းထက်တဲ့တာမန်လူတစ်ယောက်ပါဒီလိုအစွမ်းထက်တဲ့ဗန်ချန်ကဘာလို့မိမိကိုတာမန်လူလို့ထင်နေတာလဲအကြောင်းကတော့လွန်ခဲ့တဲ့3နှစ်ကသူဒီကဘာကိုစရောက်ကြတဲ့ကသူ့ရဲ့ system က3နှစ်ပတ်လုံးထင်းခွေလဲဆိုင်ဟင်းချက်တာကလွယ်လို့ဘာကျင့်စင်မှမတင်ပေးခဲ့ဘူးပြပြီးတော့မှလူမှုဘဝကျွမ်းကျင်မှုတွေပြည့်စုံသွားပြီမို့တာမန်လူလိုပဲရှင်တန်ပါလို့ပြောပြီးစနစ်ကပျက်စီးသွားခဲ့တာအဲ့ဒါကြောင့်ဗန်ချန်ခါများငါကကျင့်ကြံခြင်းအခြေခံတော်မရှိတဲ့တာမန်လူပဲလို့တကယ်ကြီးယုံကြည်နေရှာတာရက်ပေါင်းများစွာကြာပြီးနောက်ဗန်ချန်တယောက်လမ်းလျှောက်ရင်းဒဏ်ရာအပြင်းထန်ရထားတဲ့ခွေးရိုင်းလေးကိုတွေ့သွားတယ်ဗန်ချန်ကတနာလို့တွားချီလိုက်တဲ့အချိန်မှာပဲအဲ့ဒီခွေးကြီးရဲ့စိတ်ထဲမှာဘုံပေါက်ကွဲတယ်လို့ဖြစ်သွားရောဖျားရည်သူကကျင့်ကြံခြင်းစွမ်းအားမရှိတယ်လို့ပဲဒါပေမဲ့စိတ်ကူးတစ်ချက်ထဲနဲ့တင်ငါရဲ့ဝိညာဉ်ကိုကာကွယ်ပေးနိုင်နေတာလူလောကမှာတိတ်တဆိတ်နေထိုင်နေတဲ့မဟာကျွမ်းကျင်သူကြီးပဲဗန်ချန်ကတော့ဘာမှမသိပဲခွေးလေးတနာပါတဲ့အိမ်ခေါ်သွားပြီးစံပြုတ်ပူပူလေးတိုက်ရမယ်ဆိုပြီးခေါ်လာခဲ့တာပေါ့အိမ်ရောက်တဲ့အချိန်မှာတော့ငကားဘရင်ကြီးရဲ့အသိဉာဏ်တွေပါလွတ်ထွက်ကုန်တော့တာပဲရေတွင်းထဲကထွက်တဲ့စွမ်းအင်တွေကနက်ပြည်ကနက်ရည်စင်ထက်အစပေါင်းရာချီတန့်စင်နေတယ်ခြံထဲကမက်မုံပင်ရဲ့အနက်လေးရှူလိုက်ရုံနဲ့တင်ပျက်စီးနေတဲ့ဝိညာဉ်ကတက်တာသွားတယ်ဒါတည်းမကသေးဘူးဗျာဗန်ချန်ကဒဏ်ရာအတွက်ဆိုပြီးဆေးမြစ်တစ်ခုကိုလှီးပြီးအုံပေးလိုက်တယ်အဲ့ဒါကနက်ပြည်မှာဒဏ္ဍာရီဖြစ်တဲ့ကိုးစင်နက်မြက်ကိုးခေါက်ဝိညာဉ်ပြန်မှတ်မှုဦးကြီးဗျာငကားဘရင်မှာတော့မျက်လုံးအပြူသားနဲ့ဒါကိုဒီလိုပဲဒီအတိုင်းလှီးသုံးလိုက်တာလားဆိုပြီးအော်ယုံပဲတက်နိုင်တော့တယ်ပြီးတော့ဗန်ချန်တိုက်တဲ့စံပြုတ်ဖြူထဲမှာလည်းမရေမတွက်နိုင်တဲ့တရားဥပဒေသားပိုင်းစားတွေနဲ့ပြင်းထန်တဲ့ကျင့်စဉ်လင်းတွေပါနေပြန်ရောတလုံးလောက်တောက်လိုက်ရုံနဲ့ငကားဘရင်ရဲ့ဒဏ်ရာတွေပျောက်ယုံတင်မကပဲကဘာဥခေတ်ကအားအကောင်းဆုံးတိုင်းခြေခံကိုပါပြန်တိဆောက်နိုင်သွားတယ်မင်းကဖြူဖြူတုတ်တုတ်လေးဆိုတော့နောက်ဆိုရှောင်းပိုင်လို့ခေါ်မယ်ငါအတွက်အိမ်ဆောင်ပေးပေါ့ဒီလိုစီနီယာကြီးစီမှာခွေးလို့ရတာကနတ်မင်းကြီးဖြစ်ရတာထက်အများကြီးတာပါသေးတယ်နောက်ရက်မှာတော့ဗန်ချန်ကရှောင်းပိုင်အတွက်ခွေးအိမ်လေးစောက်ပေးမယ်ဆိုပြီးတစ်သားတွေယူလာတယ်အဲ့ဒီတစ်သားကိုမြင်တာနဲ့ရှောင်းပိုင်တယောက်ထပ်ပြီးလမ်းဖြတ်သွားပြန်ရောဘာလို့လဲဆိုတော့အဲ့ဒါကနှစ်ပေါင်းတောင်းချီမှတလက်မှပဲကြီးထွားပြီးနတ်ဖျားတွေတုံနေအောင်ကြောက်ရတဲ့ကောင်းကင်ပြားမိတောက်တစ်သားဖြစ်နေလို့ပဲဗန်ချန်ကတော့အေးဆေးပဲရှောင်းပိုင်ဝင်ကြည့်စမ်းညကြရင်ချမ်းမဆိုးလို့တဲ့ရှောင်းပိုင်ခမဝင်ကြည့်လိုက်တော့ဒါကခွေးအိမ်မဟုတ်ပဲအစစ်မြင့်ဆုံးကျင့်စဉ်ချင်းနဲ့နန်းနန်းကြီးဖြစ်နေတာဗျမြေစီလွာရဲ့လှုပ်ဝက်ဆန်းကျဲတဲ့စွမ်းရည်တွေကိုမျိုးချပြီးတာနဲ့ရှောင်းပိုင်ဟာရွှေရောင်အတွင်းတက်အဆင့်ကိုပါတက်လန်းနိုင်ဖို့တေချာသွားပါပြီဒီကောင်ကတော့အခြေခံအုတ်မြစ်အဆင့်ရဲ့ထိပ်သီးဝိညာဉ်သားရဲ့ရိတ်မောင်ကြားတဲ့နက်ပါသူဟာကျင့်ကြံခြင်းလောကရဲ့ရွှေမြူတွေအဆင့်ကိုတက်လန်းဖို့အတွက်ဝိညာဉ်စွမ်းရင်အလွန်တိတ်သေးတဲ့ခြံဝင်းတစ်ခုတည်းကိုခိုးဝင်လာခဲ့ပါတယ်ဒါပေမဲ့သူမသိတာတစ်ခုကတော့အဲ့ဒီခြံထဲမှာအိပ်ပျော်နေတဲ့ရိုးရိုးခွေးလေးရှောင်းပိုင်းဟာသူလုံးဝမထီရဲတဲ့ဘိုးဘေးနဂါးကြီးတွေကိုတောင်တွားကြညှက်ဖို့မတန်ဘူးလို့သတ်မှတ်ထားတဲ့ကောင်ဆိုတာပါပဲငါသခင်ရဲ့ခြံဝင်းကိုညစ်ပတ်အောင်လုပ်ပြီးသခင်ကြီးနိုးအောင်လာဆူညံတာလားဆိုပြီးခွေးလေးရှောင်းပိုင်းကကြားတဲ့နက်ကိုတစ်ချက်ထဲနဲ့အမုံကျိတ်ပစ်လိုက်ပါတယ်မနဲ့လင်းတော့သခင်ကြီးနိုးလာပြီးတောင်ပေါ်ထင်းခုတ်သွားဖို့ပြင်ဆင်တာပေါ့အဲ့ဒီအချိန်မှာခြံထဲကတောကြောင်ကြီးတိုက်ရိုက်ခွန်လိုဘာလိုနဲ့အပြာရောင်တောက်နေတဲ့ကြောက်ခဲတစ်လုံးကိုတွေ့သွားပါတယ်တခင်ကြီးကတော့ဓာတွေကိုတာမန်မိုက်တွေလို့ပဲထင်ပြီးဒီသားရီကစောင်းတွင်းကြရင်ဒုက္ခချုပ်လို့ရတယ်ဒီကြောက်ခဲလေးကတော့ခွေးလေးရှောင်းပိုင်းကစားဖို့စကျင်ကြောက်ခဲပေါ်ဆိုပြီးပေးခဲ့ပါတယ်ခွေးလေးရှောင်းပိုင်းကတော့စိတ်ထဲကနေအောက်ပိုင်းလောကရဲ့မတန့်စင်တဲ့နတ်ဆိုးမျိုးတွေအမိုက်တက်ပဲတခင်ကြီးကစိတ်သဘောထားကောင်းလို့အယုတ်ဖြစ်ပေးတာဆိုပြီးဝါစာပစ်လိုက်ပါတော့တဲ့တခင်ကြီးကတော့သူ့အိမ်ကခွေးလေးဟာလိမ့်မာတယ်ဆိုပြီးတောင်ပေါ်ကိုထင်းခုတ်ထွက်သွားခဲ့ပါတယ်တစ်ဖက်မှာတော့ကြားတဲ့နဲ့ရဲ့ဂိုင်းကြီးကဲကသူ့ရဲ့ဝိညာဉ်သားရဲ့တည်ဆုံသွားတာကိုသိပြီးဒေါသချောင်းချောင်းထွက်နေပါတယ်ငါတို့ဂိုင်းရဲ့သားရဲ့ကိုဘသူကတက်ရဲတာလဲဆိုပြီးတပည့်နှစ်ယောက်ကိုယတနာတွေပေးပြီးလော်ရှမ်းရွာကိုစုံစမ်းဖို့လွှတ်လိုက်ပါတယ်တပည့်နှစ်ယောက်ခြံဝင်းထဲကိုရောက်လာတဲ့အခါမှာတော့ဒဏ်ရာတစ်ချက်မှမရှိပဲတည်နေတဲ့ကြားတဲ့နဲ့ရဲ့သားရဲ့ခွန်ကိုမြင်ပြီးတပည့်ငယ်လီစစ်ကကြောက်တူးတုံလာပါတယ်ဒါပေမဲ့စီနီယာအကိုဖြစ်သူကတော့ဘာမှမရှိတဲ့ခွေးတစ်ကောင်ပဲရှိတာပါဆိုပြီးဂူပေးမန်တဲ့ကယတနာတွေကိုလူဖို့သူ့ရဲ့ထိတ်တန်းယတနာပြန်လွှားထားတဲ့ခွေးလေးကိုခုတ်ပစ်ဖို့လုပ်ပါတယ်ဒါပေမဲ့ဝုန်းဆိုတဲ့အတန်နဲ့အတူစီနီယာအကိုရဲ့ထိတ်တန်းယတနာဓာကြီးဟာခွေးလေးရှောင်းပိုင်းရဲ့တစ်ချက်တည်းကိုက်လိုက်တာနဲ့တန်တန်စလိုမျိုးအပိုင်းပိုင်းပြတ်ထွက်သွားခဲ့ပါပြီခွေးလေးကတော့ဘာတန်ချေးတက်တွေလဲသွားတောင်းတာလဲဆိုပြီးစိတ်ပြက်နေတာပေါ့အဲ့ဒီအချိန်မှာပဲတခင်ကြီးကတောင်ပေါ်ကနေထင်းခုတ်ပြီးပြန်ရောက်လာပါတယ်တခင်ကြီးကဓာကြိုးပြီးတွေးအံနေတဲ့ကျင့်ကြံသူနှစ်ယောက်ကိုမြင်တော့လို့ညီနောင်တို့လမ်းချော်ပြီးပြုတ်ကျလာတာလားစက်ကောင်ပုံဖော်ကစားတာခါစပွဲတောင်တတိထားကြအောင်မပေါ်ဆိုပြီးအိမ်ထဲဝင်ဆေးထဲဖို့ခေါ်ပါတယ်ကြောက်လက်တကြားနဲ့ထွက်ပြေးသွားတဲ့သူတို့ကိုကြည့်ပြီးတခင်ကြီးကအခုခေတ်လူငယ်တွေဆေးကူးရမှာတော်တော်ကြောက်တာပဲဆိုပြီးအံ့ဩနေပါတယ်ပြီးတော့ခွေးလေးရှောင်းပိုင်ကိုအပြင်ကဘက်တီးရီးယားတွေပါတဲ့အမိုက်တွေကိုရှောက်မကိုင်းနဲ့လို့စူပါသေးတယ်ဂိုင်းချုပ်ကြီးစီကိုတပည့်နှစ်ယောက်အသက်လူပြီးပြန်ပြေးလာတဲ့အခါမှာတော့ဂိုင်းချုပ်ကြီး
လူလောက်တာမဟုတ်ဘူးခွေးတကောင်ကလောက်တာပါလို့ပြောလို့ဂိုင်းချုပ်ကရိုက်တက်ဖို့လုပ်ပါတယ်ဒါပေမဲ့အကြီးအကဲကြီးကဓာကြိုးပေါ်ကအရှိန်ဝါကိုစစ်ဆေးကြည့်လိုက်တဲ့အခါမှာတော့သူ့ရဲ့မူလဝိညာဉ်ရင်းနှီးပါအမှုန့်ချေဖြစ်စီခံရလူနေပါဖြစ်သွားပြီးလက်ဖြတ်သွားပါတယ်အဲ့ဒီလော်ရှမ်းရွာကတခင်ကြီးဟာခွေးအိမ်ဆောက်ဖို့အတွက်ဒန္နာရီလာဖန်ထန်းချီရန်တစ်သားကိုတုံးပြီးခွေးကွက်ကိုတော့ထိတ်တန်းဟိုင်လန်ဆွေကြောက်စိမ့်နဲ့လှုပ်ထားတာပါဒါကိုတီးသွားတဲ့ဂိုင်းချုပ်ကြီးတယောက်ဂိုင်းတစ်ခုလုံးအသက်မခံရဖို့အတွက်ဂိုင်းရဲ့အဖိုးတန်ဆုံးယတနာတွေကိုထုတ်ပြီးကိုယ်တိုင်တွားရောက်တောင်းပန်ဖို့ပြင်ဆင်ပါတော့တယ်ဒီလိုနဲ့အစွမ်းထက်ဆုံးကြင်ကြံသူကြီးဟာတာမန်လူတယောက်လိုဟန်ဆောင်ပြီးသူ့ရဲ့ခွေးလေးနဲ့အတူဘလို့ဆက်ပြီးလောကကြီးကိုတုံလုံးစေဦးမလဲဆိုတာနောက်ပိုင်းမှာစောင့်မျှော်ကြည့်ရှုပေးကြပါဦးခင်ဗျာဒီနေ့မှာတော့ကျွန်တော်တို့ရဲ့မင်းသားကြီးဟာအိမ်နောက်ဖေးမှာတန်ဆုပ်တွေကိုအရေးကြိုပြီးပေါက်ပြလုပ်ဖို့ထုရိုက်နေပါတယ်တာမန်လူတွေအမြင်မှာပန်းပဲထုနေတာပေမဲ့တကယ်တော့ဒါဟာမြေကဘာရဲ့နိယမတရားတွေကိုတုံးပြီးကောင်းကင်ယံရဲ့ဓမ္မတရားအတန်တွေထွက်ပေါ်နေတာပါဒီအချိန်မှာပဲမနေ့ကမှမင်းသားကြီးရဲ့ခြံထဲကိုလာဆော့ပြီးမင်းသားကြီးမွေးထားတဲ့ခွေးလေးရှောင်းပိုင်းကိုပယမ်းသွားတဲ့ကလေးနှစ်ယောက်ရဲ့လင်းရှို့ကူဂိုင်းချုံနဲ့အကြီးကဲတို့ရောက်လာကြပါတယ်သူတို့ဟာမင်းသားကြီးရဲ့အရှိန်အဝါကိုမြင်တာနဲ့တင်အသက်ဘေးကလွတ်ဖို့ညွန်တွေထဲမှာဒူးထောက်ပြီးတောင်းပန်ကြတော့တာပေါ့ဒါပေမဲ့မင်းသားကြီးကတော့သူတို့ကိုစက်ကောင်စရိုက်ထဲစီးမျောနေတဲ့တရုတ်ဆောင်ဝါသနာအိုးအဖိုးကြီးတွေလိုပဲထင်နေခဲ့ပါတယ်အပြစ်ကနေလွတ်ငင်းခွင့်ရဖို့ဂိုင်းချုပ်ကြီးကနှစ်ပေါင်း300တိုင်တိုင်လက်ဆင့်ကမ်းလာတဲ့မြေတက်ဝိညာဉ်စွမ်းရည်တွေစူးစီးပေးနိုင်တဲ့အဖိုးတန်ရတနာမြေကျော်ဝိညာဉ်ပတိကကိုအယောစားအဖြစ်ဆက်တက်ခဲ့ပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့မင်းသားကြီးကဘာပြောလဲသိလားကလေးတွေစော့တာပဲကိုဒီလောက်ဖန်ပတိလုံးကြီးယူလာပေးရလားဆိုပြီးသူ့ရဲ့ခွေးရှောင်းပိုင်းကိုဂေါ်လီလုံးလိုကစားဖို့ပြစ်ပေးလိုက်ပါတယ်အဖိုးတန်ရတနာကြီးကိုခွေးကစားစရာလှုပ်လိုက်တာကြောင့်ခေါင်းချုပ်ကြီးတို့ခမညာရင်ခွဲမတက်ဖြစ်သွားရတယ်လို့ခွေးလေးရှောင်းပိုင်းကလည်းစိတ်ထဲကနေအပါအမိုက်မြေမုံတုံးကြီးလဲတခင်ဆိုင်တဲ့မုံရင်းစိမ့်လောက်တောင်မစားချင်ဘူးလားဆိုပြီးကဲ့ရဲ့နေခဲ့ပါတယ်မင်းသားကြီးကတော့ဘာမှမသိပဲဒီတောင်ထဲမှာတားရဲတွေပေါ်တယ်မြ мян အိမ်ပြန်ပြီးကလေးတွေကိုတေချာကြည့်ကြလို့စေတနာနဲ့တတိပေးပြီးမောင်းထုတ်လိုက်ပါတော့တယ်အဖိုးကြီးတွေပြန်သွားတော့မင်းသားကြီးလည်းစောင်းတွင်းစာအတွက်မုံလာဦးနီနဲ့ကော်ဖီထုတ်တွေစိုက်ဖို့ပေါက်ပြားနဲ့မြေကြီးကိုတူးပါတော့တယ်ဒါကိုမြင်ရတဲ့ခွေးလေးခမညာအမေကြီးတခင်ကြီးကကဘာတစ်တစ်ခုကိုဖန်တီးတော့မလို့လားပေါက်ပြားပေါ်ကအရှိန်ဝါကမိုးကြိုးနဲ့မင်းထက်တောင်အားကောင်းနေပါလားဆိုပြီးကြောက်တူးတုံနေရှာပါတယ်ဒါတင်မကသေးပါဘူးမင်းသားကြီးကမြေကြီးတူးရင်းနဲ့မြေအောက်ရေထွက်လာလို့ဝမ်းသာသွားပါတယ်ဒါပေမဲ့အဲ့ဒီရေကတာမန်ရေမဟုတ်ပဲအစစ်မှန်တဲ့ငကားဝိညာဉ်ကြောကထွက်လာတဲ့ဝိညာဉ်စမ်းရေဖြစ်နေပါတယ်ဝိညာဉ်စမ်းရေရဲ့အစွမ်းကြောင့်စိုက်ထားတဲ့ဟင်းသီးဟင်းရွက်တွေဟာတညာရဲနဲ့ချက်ချင်းကြီးထွားလာပါတယ်မင်းသားကြီးကတော့ဟာငါမြေကွက်ကဟင်းသီးဟင်းရွက်စိုက်လို့တကယ်ကောင်းတာပဲဆိုပြီးမနှက်ဖြန်ဘာဟင်းချက်စားရမလဲပဲတွေးနေခဲ့တာပါဒီအချိန်မှာပဲတစ်ဖက်မှာတော့မူချင်းရွှဲဆိုတဲ့မိန်းမလလေးတစ်ယောက်ဟာရှမ်ပင်းသားဝိညာဉ်ကိုလူယူမဲ့မိစ္ဆာတွေရဲ့လိုက်လံလှုပ်ကြံခြင်းကိုခံရပြီးသူ့ရဲ့ဝိညာဉ်အရင်းမြစ်ကိုမိရှုကထွက်ပြေးလာခဲ့ပါတယ်။ကန်ဆိုးချင်တော့ဒဏ်ရာအပြင်းထန်ရပြီးတေလူမျိုးပါဖြစ်နေတဲ့အဲ့ဒီမိန်းမလလေးဟာကောင်းကင်ကနေမင်းသားကြီးရဲ့ဟင်းသီးဟင်းရွက်စိုက်ခင်းတဲ့ကိုဖုံးဆိုပြီးပြုတ်ကျလာပါတော့တယ်။မင်းသားကြီးရဲ့ခွေးကတော့ကြည့်ပြီးတွေးကြောတွေပြတ်တောက်ကုန်ပြီးမကယ်နိုင်တော့ဘူးတေးဖို့ပဲရှိတော့တယ်လို့ကောက်ချက်ချလိုက်ပေမဲ့ကျွန်တော်တို့ရဲ့မင်းသားကြီးကတော့သူ့စိုက်ခင်းထဲမှာလူသေးမှဆိုးတာကြောင့်ရှင်မလားတေမလားမသိပဲအာဟာရဓာတ်တွေအများကြီးရှိမယ်ဆိုပြီးအရှိန်ဟုန်နဲ့ကြီးထွားလာတဲ့ဖနက်ကော်ဖီထုတ်ခါကိုခွင့်ကျွေးပြီးဝိညာဉ်စမ်းရည်တိုက်လိုက်ပါတော့တယ်မကယ်နိုင်တော့ဘူးလို့ထင်ရတဲ့မူချင်းရွှေတယောက်မင်းသားကြီးရဲ့နက်ကော်ဖီထုတ်ကိုစားပြီးတာနဲ့ဒဏ်ရာတွေအကုန်ပျောက်ကင်းသွားရုံတင်မကပဲကျင့်စဉ်အစ်စ်မှာတရှိန်ထိုးတက်လန်းသွားနိုင်ခဲ့ပါတယ်